ဒီနေ့တော့လှဲတဲ့ရုံခွဲလေးကိုလမ်းညွှန်ပေးခြင်းပါတယ်ရှင်လှဲတဲ့မှတ်တိုင်ကလာရင်ဒီဘက်မှာဂုံးကြော်တရားလေးကိုမြင်ရပါမယ်ဂုံးကြော်တရားကိုဖြတ်ပြီးတော့တန်းဆင်းလာမယ်ဆိုရင်တော့ဦးထွန်းလင်းချန်လန်းကိုမြင်ရပါမယ်ရှင်ထွန်းလင်းချန်လန်းကိုကြော်ပြီးတော့ဆက်လျှောက်လာမယ်ဆိုရင်တော့မီနာဆိုင်ကိုအမြဲမားနေတဲ့ဇေယျသီရိလမ်းကိုရောက်ပါပြီရှင်ဇေယျသီရိလမ်းထိရောက်ပြီဆိုရင်အယုတ်ဆိုင်လေးနဲ့အောင်တကုံမုံဟဲအပေါ်ကိုမောကြည့်လိုက်ရင်ခိုင်ပါမီလှဲတဲ့ရုံခွဲလေးကိုမြင်ရပါမယ်ရှင်အယုတ်ဆိုင်လေးတွေကနေမှဝင်လာပြီးတော့လွေးလာကိုတက်လာမယ်ဆိုရင်တော့လှဲတဲ့ရုံခွဲလေးကိုရောက်ပါပြီရှင်အားလုံးကိုဖိတ်ခေါ်ပါရရှင်